အလုံးမင်းငါပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပြပိတ်သက်ဒီအောင်းလင်းမင်းလာပါ။ဒါကျွန်တော်တို့ Manchester City ရဲ့နောက်ခံလူဟောင်းဖြစ်ပြီးတော့အခုပြင်သစ် Club Nantes ထဲမှာကစားနေတဲ့ဒီဒီကစားမပေါ့လေ Benjamin Mendy အလုံးသိထားပြီးသား City ကသူ့ကို Monaco ကနေတန်း90နဲ့ခေါ်ခဲ့တယ်။အဲ့ဒီကစားမကအခုလက်ရှိမှာတော်တော်လေးတိုင်ပတ်နေတယ်။တိုင်ပတ်တာမှာအလုံးသိထားပြီးတော့သူက Manchester City ကိုတရားဆွဲထားတယ်ဗျာ။အဲ့တရားဆွဲထားပြီးတော့အခုလောလောဆယ်မှာဒီဘယ်လိုပြောမလဲဆိုတော့ ရစွေးာတ်ောော်မ်ကာလု်မုတလာ်သတ်သသ်သကတ်တသသသသတသောသ်တသသသ်ကတ်သောတသတပ်သသတသတတသတတသ်သတတတသသတ်သတလစတတ်သတသသတတတတတ်သာ်။ သူတလောက်သူကဟိုကရရတယ်၅သိန်းရတယ်ဗျာဒါ၅သိန်းမှာသူကတပတ်ကိုတသိန်း၂00ကျော်ရတယ်သူရဲ့ဝင်ငွေကအဲ့လိုရနေတဲ့ကစားသမားကအားလုံးသိထားပြီးသားမန်ချက်စတားကစားသမားမန်ချက်စတာစီးတီးအသင်းမှာဒီမိမကိစ္စတွေဖြစ်ရောမိမကိစ္စတွေဖြစ်ရင်းသူဒုက္ခဒုက္ခရောက်တယ်အမှုတွေမှာ100လောက်ရှေ့သူဆွဲခခံရတာဆွဲခခံတော့အမှုတွေရှင်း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 နေနောက်ဆုံးကြာတော့မန်စီးတီးကသူ့ကိုបាဖြစ်လိုက်လဲဆိုတော့အိုက်ပြက်နာတွေတက်တဲ့အချိန်မှာအသင်းကနေ suspension လုပ်တယ် လာစားတပြားတစ်ချဲမှမပီးပဲနဲ့ထားတိုင်းတည်းနောက်ဆုံးကြတော့သူအမှုကိစ္စနိုင်သွားတယ်ဒါပေမဲ့ City နဲ့သူစာချုပ်ပြေွာတော့သူ့ကိုထွက်ခွာခွင့်ပြေးလိုက်တယ်နောက်ပင်တိကလလော်ရင်စ်ကိုရောက်သွားတယ်ဒါပေမဲ့အခုဘာဖြစ်လဲဆိုဗန်ဂျမင်မာဒီက Man City ကိုသူ92တန်းနဲ့ပြောင်းလာခဲ့ပြီးနောက်ပိုင်းမှာသူ့ရဲ့လောခလာစာခံစားခွင့်နေနဲ့ပတ်သက်လို့ Man City မှာသူ Man City ကသူ့ကိုပြဿနာတွေဖြစ်တဲ့အချိန်မှာသူ guilty ဖြစ်တယ်ဗောလေ အပြစ်ရှိကြအောင်ပြေတနာရှိပြေတနာမရှိဘဲအပြစ်မရှိကြအောင်အမှုတွေအလုံးကိုတွင်လို့ကျွတ်လို့သွားတဲ့အတွာသူရတဲ့ရထိုက်တဲ့လောက်ခလာစားကိုစစ်တီကပေးရပါမယ်ဆိုပြီးတော့တရားရုံးမှာတရားဦးတည်ပြီးတော့ရှောက်ပြီးတော့အဲ့7000ကိုလာစားတော့လာစား7000ကိုသူတောင်းတယ် အဲ့ဒ so so, ါနဲ့အခုဘန်ဂျာမန်ဒီမန်ဒီကိစ္စကမန်စီးတည်းတူကြပါဘူးဖြစ်နေတယ်။မန်ချက်စတာစီးတီးကလေဒီကိစ္စနဲ့ပတ်သက်လို့ပေးမယ်မပေးဘူးပေါ့လေဒါအမှုဖြစ်တဲ့အချိန်မှာအခုမာဖြစ်နေလဲဆိုဘန်ဂျာမန်ဒီကအတူတူဒီအမှုဖြစ်တဲ့အချိန်မှာအမှန်တိုင်းပြောရင်မင်းသူ့မှာရှိနေတဲ့ပတ်စံနဲ့အခုကုန်းတာပဲ။ဘာလို့ဆို Legal fees တွေဘာတွေညာတွေပေးရတယ်ဒီကြားထဲမှာသူက Child support ဆိုပြီးသူကထပ်ပြီးပတ်စံပေးရသေးတယ်။ဆိုတော့အဲ့မှာသူ့မှာတော်တော်လေးဒုက္ခရောက်နေတဲ့အချိန်မှာအခုမန်ဒီကအခုမာဖြစ်နေတဲ့ဆိုသူ့အခက်အခဲဖြစ်တဲ့အချိန်မှာသူ့ကိုကုညီခဲ့တဲ့အခြေအနေတွေအားလုံးကိုသူပြန်ပြောပြတယ်။စီတီးမှာသူရှိတဲ့အချိန်မှာသူဒုက္ခရောက်နေတဲ့အချိန်မှာ သူဂုတ်ညိ गेले ဒါအတင်းပေါ်ရေရှိတယ်ဗောလေအဲ့ထဲမှာဘဘူးပါလဲဆိုတော့ဗနက်ဒိုဆီလ်ဘာတို့ရီယမားရက်အပါဝင်ဒါကစားမတွေအများကြီးဗောလေဒါသူပြောတဲ့အထက်မှာဒါအဲ့ထဲမှာဗနက်ဒိုဆေပါပါတယ်ရဟိမ်းဆာလင်ပါတယ်ရီယမားရက်ပါတယ်ဒီဈာမတွေဟာသူ့ကိုပတ်စံငွေချရအများကြီးကူညီခဲ့ပြီတော့သူအမှုကိစ္စတွေအတွက်အစားအသောက်အကူညီပေးခဲ့တယ်ဆိုသူပြောတယ်ဒါအခု มาซีเดียอกูลอโลเซมมาที่อหมูซาเพชรอหมูซาเพชรดู2021ไอ้2021อหมูซาเพชรซิตีย2021กะนี่ที่ดิฟ2023ดูคอนแทรคโกเนี่ยที่เปียะบ่ไปတော့สอตัวอะอั่วสู้ๆปองยายะหลูกควยตูเยลาษาเปียงะพุด7ตันดูตาวดิ7ตันโกซิตียแลกูลอเซมบ่ไปได้ว่ะอหมูผิดนี่แหละแม้ดิลามาตูอ่ะตูจะแก้ส่วนอีบ่ล่ะ သူရဲ့ချိုင်းစပို့အတွက်သူကလေအတွက်ပြရမယ်ပတ်စံကတော်တော်များတယ်လာစင်ကြီးဘလို့မတတ်နိုင်ဘူးသူမှရှိများပတ်စံအကုန်ကုန်သွားတာကုန်သွားတဲ့အချိန်မှာ Marisch ကထောက်ပန်းနေသူ့ကိုတော့တစ်ဖက်က Bernardo Silva ကထောက်ပန်းနေ Starling ကပတ်စံထောက်ပန်းပြီးတော့ကြီးထားတယ်အဲ့ဒါတည်းတော်တော်များများကိုသူပြောတာပေါ့လေအခုလက်ရှိမှာ Benjamin Mendy ကဟိုသူ့ရဲ့လားစာအတွက်သူရည်လိုချောင်းကိုသူပြောင်းတယ်သူက City မှာဆိုသူရနိုင်တဲ့လားစာကတလားကိုတည်းသူ့ရဲ့ဝင်ဝင်ကဒီတဘက်ကိုတစ်သိန်းနှစ်သောင်းခွဲတလားကိုပေါင်ငါးသိန်းရတယ် data to manchester city ကိုသာဒါပေမဲ့2027ရောက်တဲ့အချိန်မှာကလပ်ဘက်ကသူ့ကိုပြန်ပြောလိုက်တယ်ငါတို့တပြားတစ်ချက်မှမင်းကိုပေးဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ခဲ့နောက်တစ်ခုကသူ့ contract အရာဆိုရင်သူ့အနေနဲ့ရစေရထိုက်တာကဒါဘယ်လိုပြောမလဲကလပ်ရဲ့60%ကစားခဲ့တယ်ဆိုရင် contract ရဲ့40%ကစားရေသူကနောက်ထပ်အပူယူရို6သိန်းပေါင်6သိန်းထပ်ရမယ်ဒါအပြင်တခြား bonus ကတန်အပအဝင် manchester city qualify ဝင်ရင်1.2 million ရရမယ်တော့ MB right copyright အားလုံးကိုသူပိုင်ဆိုင်ခွင့်ပေါ့လေဆိုတော့သူတောင်းတာအခုကတော့သူက City နဲ့အမှုဖြစ်နေတယ်ဒါပေမဲ့အခုလောလောဆယ်မှာတော့သူဒုက္ခရောက်တဲ့အချိန်မှာကုညီခဲ့တဲ့ကစားမတွေသူထုတ်ပေါ်ပြခဲ့ပြီးတော့ဒါ L'Oreal မှာကစားနေတာပေါ့လေဒါအခုလောလောဆယ်အနေထားရတော့ဒါ City ကတော့သူ့ကိုပေးမပေးတော့မသိဘူးသူကတော့၁၇တန်းရလာမှုနဲ့တရားစွဲဆိုထားဆဲဖြစ်ပြီးတော့သူ့ရဲ့ဒါဂုံတိကတခုပေါ့လေသူကစွတ်စွတ်ပေါင်း၁၇မှုလားမသိဘူးစွတ်စွတ်ခံရတာဗျအဲ၁၇မှုသူ၂နှစ်ကျော်နှီးပါမကစားလိုက်ရ အမေဂျွန်30ရက်နေမှာတရားရုံကသူ့ကိုအကုန်နိုင်ပေးလိုက်တယ်။2021မှာသူဖန်ခံရတယ်။အဲ့မှာ2023ဂျွန်လမှာဒါဘယ်လိုပြောမလဲသူ့နောက်ဆုံးဖြစ်သွားတယ်။ပြည်ထောင်တဲ့အကုန်လုံးတော်တော်လေးရှင်းပြီးတဲ့အချိန်မှာမန်စီးတီးကသူ့နဲ့စာချုပ်သက်တမ်းကုန်တော့သူ့ကိုထွက်ခွာခွင့်ပေးလိုက်တယ်။ဆိုတော့အခုလောလောဆယ်မှာပက်ဂျင်မန်မဒီကဒီဖြစ်ရတဲ့ပတ်သက်လို့သူ့ဘယ်လိုဘယ်လိုခက်ခဲရတဲ့အကြောင်းဒါဘယ်လိုရှင်းနေဖြစ်တဲ့ဘယ်လိုယုံခံခဲ့ရတဲ့အကြောင်းကိုပြောရင်းနဲ့မန်စီးတီကိုသူ့တရားဆွဲထားတယ် သူ့ပေါ်ကျေးဇူးရှိတဲ့마레스토스타 ሊ 노ဘာနာဒို সিল 바တို့ကိုသူကျေးဇူးတင်တဲ့ចောင်းပြောပါတယ်ဒါကအခုဘန်ဂျမင်းမန်တီရဲ့လက်ရှိအနေအထားဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်